အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ပေါ့နော်ဆရာနေပြီးတော့ဒီလိုမျိုးနေ့စီပံပွင့်ပုံလက်ဒီဇိုင်းလေးကိုတင်ပေးသွားမှာဖြစ်ပါတယ်စနီညောနာမညောနဲ့ပြောသွားမှာဖြစ်တဲ့ကြောင့်မို့လိုက်ရှယ်လို့တောင်းမိပါနေနော်ရေစုံပေါ့နော်လက်ရဲ့အောက်ကိုဆရာနေပြီးတော့1 cm လက်မနဲ့ဆို4စိတ်ပေါ့နော်လက်ရဲ့ဘေးတစ်ဖက်တစ်ချက်စီကိုတော့3 cm လက်မနဲ့ဆိုတစ်လက်မစီပေါ့နော်ခြံမယ်အပေါ်ကိုလည်း1 cm လက်မနဲ့ဆို4စိတ်ဆိုပြီးတော့ဆိုတော့ချုပ်စာလေးတွေခြံပြီးတော့ပတ်လေးပိတ်စလေးအရင်ဆုံးကိုက်လိုက်မှာဖြစ်ပါတယ်ရေစုံပေါ့နော်ဆိုတော့ဒီမူရင်းလက်ပတ်တန်လေးယူပြီးတော့အခုလိုမျိုးလေးတစ်ခုကိုက်ထားမှာဖြစ်ပါတယ်ဟုတ်ပြီနော်ပြီးလို့ရှိရင်တော့ပေါ့နော်ဒီလိုမျိုးလေးရလာပြီဆိုလို့ရှိရင်တော့ဆိုတော့ဒါလေးကိုခဏလေးဘာလို့လိုက်မလဲဆိုလို့ရှိရင်ဖယ်ထားမယ်ပေါ့နော်ပြီးလို့ရှိရင်ပေါ့နော်ဆိုတော့ခုနကတော့မူရင်းလက်ပတ်တန်ကိုဆိုတော့အလေကားနေပြီးတော့ဘာလို့လိုက်မလဲဆိုရင်အခုလိုမျိုးလေးတိတ်လေးကိုက်လိုက်မှာဖြစ်ပါတယ်နော်တိတ်လေးဘာလို့လိုက်မလဲဆိုရင်ကိုက်လိုက်မယ်ကိုက်ပြီးတော့ပေါ့နော်ဆိုတော့ပိတ်စားပေါ်အခုဆက်တင်လိုမျိုးလေးသွားတင်ရမှာဖြစ်ပါတယ်ဟုတ်ပြီတော့ဆိုရင်ပိတ်ဆက်လေးယူလာပြီးတော့ပေါ့နော်ဆရာခုတင်ပြပါမယ်ဒီပေါ့နော်ဆိုတော့ကဒီဘက်ထောင်းနဲ့ဟိုဘက်ထောင်းနဲ့ကိုပေါ့နော်အခုလိုမျိုးလေးချဲ့ပြီးတော့ပေါ့နော်ဆိုတော့ဘာလို့လိုက်မလဲဆိုရင်အခုလိုမျိုးလေးဓာတ်မှန်လေးဖြစ်သွားအောင်လို့ပေါ့နော်ထားပြီးတော့တင်ပြီးတော့ဘာလို့လိုက်မလဲဆိုရင်ဆိုတော့ဒါလေးကိုပင်းသေးလေးထိုးလိုက်မှာဖြစ်ပါတယ်ဟုတ်ပြီနော်ဒီမျိုးလေးရလာပြီဆိုလို့ရှိရင်တော့ဆယ်ရောကနေပြီးတော့ဘာလုပ်ရမလဲဆိုလို့ရှိရင်အောက်ကိုပေါ့နော်ဒီလက်ရဲ့အောက်ကို1 cm ဆိုပြီးတော့ဆယ်ရောဟိုဘက်တိတလာအခုဆယ်ဆွဲပြနေရလေအဲ့ဒီအထိပေါ့နော်မြင်းပြောင်းဆွဲသွားမှာဖြစ်ပါတယ်ဒီလက်ရဲ့ဘေးကိုတော့ဆယ်ရောကဘလောက်လဲဆို3 cm လက်မနဲ့ဆိုရင်တော့တလက်မဆိုပြီးတော့ခြံပြီးတော့ထွက်သွားမယ်ပေါ့နော်ပြီးလို့ရှိရင်အဲ့ဒီခုနကတော့လက်အောက်ကနေပဲဆယ်ရောကနေပြီးတော့1 cm လက်မနဲ့ဆို4စိတ်ဆိုပြီးတော့ထိဆွဲမယ်ဒီဘက်ဘေးကတော့3 cm လက်မနဲ့ဆိုရင်တော့တလက်မပေါ့နော်ပြီးလို့ရှိရင်တော့ဒီအပေါ်ပိုင်းကိုတော့ဆယ်ရော1 cm လက်မနဲ့ဆို4စိတ်ဆိုပြီးခြံပြီးတော့ဒါကိုဆယ်ရောပတ်လေးကိုင်လိုက်မှာဖြစ်ပါတယ်နော်ပြီးလို့ရှိရင်တော့ပေါ့နော်ဆရာနေပြီးတော့ဘာလုပ်လိုက်မလဲဆိုလို့ရှိရင်ပြီးအောင်ကိုက်လိုက်မယ်ပေါ့နော်ပြီးအောင်ကိုက်ပြီးသွားပြီဆိုလို့ရှိရင်တော့အခုဆရာပြတဲ့ထောင်းလေးပေါ့နော်လက်ရဲ့ပတ်တန်ရှိတဲ့ထောင်းလေးနေရာကိုခုလိုလေးကချီလေးနဲ့တောက်ထားမယ်ဒီဘက်အုပ်စုကကိုလည်းဘာလို့ထားမလဲဆိုရင်ဆရာတို့တောက်ထားမှာဖြစ်ပါတယ်နော်တောက်ပြီးတော့ဒီတောက်ထားတဲ့နှစ်ခုလေးကိုပေါ့နော်ဆရာတို့ကအလှချင်းလာပူလိုက်မှာဖြစ်ပါတယ်ခုလိုမျိုးလေးနော်ပူပြီးတော့ပေါ့နော်ဆရာတို့ကဒါလေးကိုတစ်ချောင်းလေးနင်းမှာဖြစ်ပါတယ်အဲ့တော့ဆရာတို့တူနင်းတော့သွားကြည့်အောင်နော်ဟုတ်ပြီဒါဆိုရင်ပေါ့နော်ဆရာတို့ဘာလုပ်လိုက်လဲဆိုရင်တစ်ချောင်းနင်းလိုက်ပါတယ်အဲ့လိုမျိုးလေးနေပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆရာနေပြီးတော့ဒါလေးကိုအပြင်ဘက်ကလေးပြန်ထုတ်မှာဖြစ်ပါတယ်အခုလိုမျိုးလေးပေါ့နော်ခုဆိုရင်ဆရာတို့ဘာလဲပေါ်လာလဲဆိုရင်လက်ပုံစံလေးလဲပေါ်လာရဲဆိုတော့ဆရာတို့ဒါလေးကိုအပြင်ဘက်ကလေးကိုအခုလိုမျိုးလေးနှမောင်းလေးပြန်ထုတ်လိုက်မယ်ပေါ့နော်ထုတ်ပြီးတော့ကိုလိုချင်တဲ့နေစီပန်ပုံလေးပုံပေါ့နော်ဒီကတော့ပေါ့နော်လူတစ်ယောက်ရဲ့စိတ်ရှင်မှုပေါ်မူတည်ပြီးတော့ခေါ်သွားမယ်ပေါ့နော်အရင်ဆုံးဒါကတော့ဆရာကဘာလုပ်လဲဆိုရင်ပုံစံလေးရင်ပြထားတယ်ပေါ့နော်အဲ့တော့ပုံစံလေးပြထားတာဖြစ်တဲ့ကြောင့်မို့ဒီလိုမျိုးလေးရမယ်ဒါဆိုရင်ဆိုတော့လက်ပုံစံလေးပေါ်လာပြီဆိုလို့ရှိရင်ဆိုတော့ပထမအဦးဆုံးကိုက်ထားတဲ့လက်ပတ်တန်လေးရှိရလေဟာလားအဲ့လက်ပတ်တန်လေးခါအဲ့ဒါလေးဘာလဲဆိုရင်မလှချမ်းပေါ့နော်အဲ့တော့အလှချမ်းနဲ့ဘာလုပ်မလဲဆိုရင်အခုဆရာပူးတို့လေးတော့ပူးမယ်ဟုတ်ပြီနော်တော့ပူးပြီးတော့ဘေးပတ်လေကိုဆရာတို့တစ်ချောင်းလေးနင်းလိုက်မှာဖြစ်ပါတယ်ပြီးလို့ရှိရင်တော့ပေါ့နော်ဆိုတော့ဒါလေးကတော့ပေါ့နော်မလှဖက်ချမ်းကိုဘာလုပ်မလဲဆိုရင်တစ်ချောင်းလေးပြီးတော့နင်းထားမယ်ပေါ့နော်အဲ့လိုလေးတစ်ချောင်းလေးပြီးနင်းထားတဲ့ပြီးသွားပြီဆိုလို့ရှိရင်တော့ပေါ့နော်ဆိုတော့ဘာလုပ်မလဲဆိုလို့ရှိရင်ဒါလေးကိုသူ့ရဲ့ပတ်တန်လေးတိုင်းပေါ့နော်ပတ်လေလေးအချမ်းချောင်းလေးတစ်ချောင်းနင်းထားမှာဖြစ်ပါတယ်နော်โอเคဒါဆိုရင်စနေတူကြည့်အောင်ပါတစ်ချက်ဟုတ်ပြီနော်ဒါဆိုရင်ပေါ့နော်ဆယ်ရိုနဲ့အတူတူပေါ့နော်အခုကြည့်ခဲ့တာကတော့ဒီနေ့စီပန်ပွင့်ပုံပေါ့နော်အရန်လာတဲ့အလက်ဒီဇိုင်းလေးဖြစ်ပါတယ်အားလုံးမရမယ်လို့လဲစမ်းနေတယ်မျောလင်းနေပေါ့နော်ဒါလေးကလေအရန်လဲလွယ်ကူတယ်လှတယ်ပေါ့နော်ဒါကဘယ်လိုလုပ်မလဲဆိုလို့ရှိရင်အခုလိုမျိုးလေးပေါ့နော်အခုအားလုံးပေါ့နော်ဆိုတော့အကျဉ်းချောင်းနေမိသွားပြီဆိုလို့ရှိရင်တော့နေ့စီပန်ပွင့်ပုံလေးပေါ်လာအောင်လို့ပေါ့နော်ကွမ်းကိုဒီစိတ်အရှိဆုံးနဲ့အလှဆုံးဖြစ်အောင်မလုပ်မလဲဆိုရင်ကွမ်းကိုဖန်တီးရမှာဖြစ်ပါတယ်နော်ဟုတ်ပြီဒါဆိုရင်ပေါ့နော်ဆက်ဒီနေ့တင်ပြသွားတဲ့ဒီနေ့စီပန်ပွင့်ပုံလက်ဒီဇိုင်းလေးကိုအားလုံးမရမယ်လို့မျောလင်းပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like share လုပ်တော့မေးပါနဲ့เนาะဆိုတော့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်ဒီနေ့ကတော့ဒီလောက်ပါပဲเนาะအားလုံးပဲကျေးဇူးတင်ပါတယ်